မင်္ဂလာပါဒီနေ့အကောင်းဆုံးပြင်ဆင်ပေးသောဘုရားသခင်ဆိုတဲ့ကောင်းစဉ်ကိုကျမတို့ဆင်ခြင်ကြဖို့အတွက်ရွေးချယ်လာပါတယ်ဟေရှာယအခန်းကြီး46အငယ်3မှ4အိုးယာကုပ်အမျိုးသားတို့ငါစကားကိုနားထောင်ကြလော့ဣသရေလအမျိုးသားအပေါင်းတို့ဘွားစကပင်တင်တို့ကိုငါထမ်းလေပြီအမိဝန်းထဲမှစ၍ငါဆောင်ရွက်လေပြီတင်တို့အသက်ကြီး၍စပင်ဖြူသည်တိုင်အောင်ငါသည်ထိုသို့သောသူဖြစ်၍တင်တို့ကိုဆောင်ရွက်မီငါပြုတ်ခဲ့ပြီးသည့်အတိုင်းထမ်းအောင်မီဆောင်ရွက်၍ကဲတင်မီဒီကြမ်းချက်ဟာယာကုပ်အမျိုးသားတို့ဣသရေလအမျိုးသားတို့လို့ဆိုပေမဲ့သခင်ယေရှုကိုမိမိကဲတင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတဲ့ဖယားသားသမီးအယောက်စီတိုင်းနဲ့လဲဆက်ဆိုင်တယ်ဆိုတာကိုရှေးဦးစွာကျွန်မပေါ်ပြလိုပါတယ်ဖယားသခင်ဟာသူ့ရဲ့သားသမီးအယောက်စီတိုင်းအတွက်အကောင်းဆုံးသောအရာတွေနဲ့ပြင်ဆင်ပေးထားတယ်ဆိုတာကိုကျွန်မတို့အချက်၃ချက်အားဖြင့်ဆင်ခြင်နိုင်ဖို့အတွက်ကျွန်မကောက်နှုတ်ပြီးတော့မှပြင်ဆင်လာပါတယ်အချက်နံပါတ်၁ဒီလောကကြီးထဲကျမတို့မရောက်မီကတည်းကပင်ဖယားသခင်ကအကောင်းဆုံးပြင်ဆင်ထားပေးပြီးသားဖြစ်ပါတယ်အခုနကျမတို့ဖတ်တဲ့ကျမ်းချက်ထဲမှာအမိဝန်ထဲမှာစ၍ငါဆောင်ရွက်လေပြီဆိုတဲ့စကားကိုတွေ့ရမှာဖြစ်ပါတယ်ဖယားသခင်ကကျမတို့အယောက်စီတိုင်းကိုတတိမတဲခင်ကတည်းကအကောင်းဆုံးပြင်ဆင်ပေးတဲ့ဖယားဖြစ်တယ်ဆိုတာကိုပြောချင်ဖြစ်ပါတယ်139ခုမြောက်သောစာလံပိုက်ငယ်73မှာလဲကိုတော်သည်အကျွန်ုပ်ဤကြောက်ကပ်ကိုပင်ဖန်ဆင်း၍အမိဝန်းထဲမှအကျွန်ုပ်ကိုဖုံးအုပ်တော်မူပြီးအပိုက်ငယ်76မှာမစုံလင်သေးသောအကျွန်ုပ်ဤအလုံးအထွေးကိုလည်းကိုတော်သည်ကြည့်ရှု၍မြင်တော်မူပြီးထိုအရာတို့ကိုပြုပြင်၍တစုံတစ်ခုမြတ်မရှိမီကာလတွင်ကိုယ်တော်ဤစည်ရင်၌အကုန်စင်မှတ်သားလျက်ရှိကြပါ၏တဲ့ဖယားသခင်ကကျမတို့ဟာအမိဝန်းထဲမှာရုပ်လုံးမပေါ်ခင်အလုံးအထွေးနဲ့ရှိနေရတဲ့အရွယ်ကလေးကပင်ကိုတော်ကကြည့်ရှုပြီးသူကပဲလိုအပ်တယ်လို့ပြုပြင်ပေးတယ်။ဘာမှမဖြစ်တီခင်ကလေးကပင်ကိုတော်ကသူ့ရဲ့စည်ရင်မှတ်တမ်းထဲမှာကျမတို့နာမည်မှတ်သားထားပြီးသားတဲ့ဘာကိုကြည့်တာနဲ့အခုကျမတို့ဖြစ်တည်နေတဲ့ရုပ်ရည်ဟာဖယားသခင်ကိုတိုင်ဖန်ဆင်းပြုပြင်ပေးတယ်ဆိုတာကိုရှင်းရှင်းလင်းလင်းသိမြင်ရစေပါတယ်။ဒါကြောင့်ကျမတို့ကိုရဲ့ရုပ်ရည်ကိုကိုအတိမတ်ပြုရမယ်လက်ခံရမယ်တံပိုးထားရမှာဖြစ်ပါတယ်။ဖယားသခင်အကောင်းဆုံးပြင်ဆင်ထားလို့ဖြစ်ပါတယ်။ဆက်ပြီးတော့မှနေ့အချက်ကလောကထဲမှာအသက်ရှင်စဉ်ကာလတလျှောက်လုံးအတွက်ဖယားသခင်ဟာအကောင်းဆုံးပြင်ဆင်ပေးထားပြီဖြစ်ပါတယ်ကျမတို့ဒီလောကထဲမှာအခုနကြမ်းချက်မှာဖော်ပြတဲ့အတိုင်းပဲဖွားစကပင်တင့်ကိုငါထမ်းနေပြီတဲ့ဖယားသခင်ကပဲကျမတို့ကိုထမ်းနေတာဖြစ်ပါတယ်မွေးဖွားလာတဲ့ကလေးလေးကိုစွန့်ပစ်တဲ့မိဘမရှိပါဘူးအကယ်၍အကြောင်းအမျိုးမျိုးကြောင့်စွန့်ပစ်ထားခဲ့တယ်စွန့်ပစ်ထားရတယ်ဆိုအောင်ဟေရှာယ49ပိုင်ငယ်15နဲ့16မှာမိမသည်မိမိဖွားသောသားကိုမတနာသည်တိုင်အောင်မိမိနှုတ်ဆွတ်တငယ်ကိုမေ့လျော့နိုင်သလောအကယ်၍မေ့လျော့တော့လဲတင့်ကိုငါမမေ့လျော့ငါသည်ကိုယ်လက်ဝါ၌တင့်ကိုစာထိုးပြီတဲ့ဖယားသခင်ကဒီလိုမျိုးဆက်ပြီးတော့မှတာဝန်ယူနေတယ်ဆိုတာကိုတွေ့ရပါတယ်။အောင်ကျမတို့ခလေးအရွယ်မှာရှိတဲ့အချိန်လဲဖယားသခင်ဟာတာဝန်ယူနေတယ်ကျမတို့ကိုထမ်းနေတယ်မိဘတွေကိုယ်ကလေးမွေးဖွားလာတဲ့အခါမှာသူ့အတွက်လည်းဘာမှမစိုးရိမ်ပါနဲ့သူ့ကိုဘုရားသခင်ထမ်းနေတယ်ဆိုတာကိုသိပြီးဘုရားလက်တော်ကိုအပ်ဖို့ဖြစ်ပါတယ်။နောက်တစ်ခုကဘာလဲဆိုတော့ကလေးဟာကြီးလာမှဖြစ်တဲ့အတွက်ကြောင့်ဘာဝတ်ရမလဲ။ဘယ်ကျောင်းသွားရမလဲ။သူကဘယ်လိုကြီးလာမလဲ။မိဘတွေကြိုတွေးပြီးတော့မှပူပင်တတ်ပါတယ်။ဒီနေ့ဒီကလေးတွေမကဘူးကျမတို့မိဘဖြစ်တဲ့သူတွေအတွက်လဲဖယားသခင်ကပဲထမ်းနေတယ်ဆိုတာကိုသိစေချင်ပါတယ်ဒါကြောင့်မလို့ဖယားသခင်ဟာဘတော်မှမစွန့်ပစ်ဘူးဆိုတာကိုလဲကျမတို့သိရှိဖို့လိုအပ်ပါတယ်ဟေပြဲခန်းကြီး73ငယ်ငါတင့်ကိုမစွန့်တင့်ကိုအလင်းပြည့်ရမထားဟုဂတိတော်ရှိပိသားဖြစ်တဲ့ထို့ပြင်မဿဲခန်းကြီး6ငယ်25 26ထို့ကြောင့်ငါဆိုသည်ကအဘယ်သို့စားတော့ရမည်ဟုအသက်အဖို့မစိုးရင်ကြနဲ့အဘယ်သို့ဝတ်ရမည်ဟုကိုယ်အဖို့မစိုးရင်ကြနဲ့မိုးကောင်းကင်၌ကျင်လည်သောငှက်များကိုကြည့်ရှုဆင်ခြင်ကြလော့ထိုငှက်တို့ကိုသင်တို့အဘသည်ကြွေးမွေးတော်မူ၏ထိုငှက်တို့ထက်သင်တို့သည်အလွန်မြတ်သည်မဟုတ်လောဆိုပြီးသခင်ယေရှုကိုတော်တိုင်ကပြောခဲ့ပါသည်
ဟုတ်ပါတယ်ကျမတို့ဟာဖရာသခင်ရဲ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းထားတဲ့သူတွေကြီးပဲဖြစ်တဲ့အတွက်ကြောင့်မြတ်တည်ထက်တတဝတည်ထက်အလွန်မြတ်ပါတယ်ဘယ်လိုစားရမလဲဘယ်လိုဝေးရမလဲဘယ်လိုအိမ်မျိုးနေရမလဲဘယ်လိုအလုပ်မျိုးနဲ့သွားရမလဲဘယ်လိုလူနဲ့လက်ထပ်ပေါင်းသင်ရမလဲဆိုတာတွေကိုမပူပါနဲ့ဖရာသခင်ဟာကျမတို့လိုအပ်တယ်လို့မသိခင်ကတည်းကအကောင်းဆုံးပြင်ဆင်ပေးထ
ကျမတို့ဒီနေ့အကောင်းဆုံးပြင်ဆင်ပေးတော့ဘုရားသခင်ဆိုတဲ့ကောင်းစဉ်ကိုဟေရှာယခန်းကြီးလေးဆက်ချောင်းငယ်လေးမှာတင်တို့အသက်ကြီးရွယ်စပင်ဖြူသည်တိုင်အောင်ငါသည်ထို့သို့သောသူဖြစ်၍တင်တို့ကိုဆောင်ရွက်မည်ငါပြုတ်ခဲ့ပြီးသည့်အတိုင်းထမ်းအုံးမည်ဆောင်ရွက်၍ကဲ့တင်မည်တဲ့အသက်ကြီးရွယ်စပင်ဖြူသွားတဲ့ဘိုးဘွားမိဘတွေကိုလေ ကိုအားပေးချင်ပါတယ်အသက်ကြီးလာပြီမို့လို့ခွန်အားမရှိတော့ဘူးဝင်ဝင်မရှိတော့ဘူးဆိုပြီးတော့မှတွေးပြီးတော့မှစိတ်ပြတ်မနေစေချင်ပါဘူးတမချန်းစာမှာပြောပြီးသားငါပြုတ်ခဲ့ပြီးဒီအတိုင်းထမ်းအောင်မယ်ကျမတို့ကလေးရွယ်တုန်းကလည်းကိုတော့ထမ်းခဲ့ပြီလူငယ်လူလတ်ပိုင်းအားကောင်းမောင်းသံအချိန်လည်းကိုတော့ထမ်းခဲ့ပြီအခုလည်းကိုတော့ကအသက်ကြီးစပင်ဖြူလည်းမထမ်းတော့ဘူးလို့မပြောဘူးဆက်ပြီးတော့ထမ်း
ြုတ်နေတဲ့အတွက်ကြောင့်အနေထက်ထိကျမနဲ့တွေ့ပြီဆိုကျမကြိုက်တဲ့ဟင်းတဲ့သူကပဲချက်ပြုတ်ကြွေးမွေးတတ်တယ်။ဒီလိုပဲလူတော်မှဒီလိုမျိုးစဉ်းစားတတ်တဲ့ဆိုရင်ကောင်းကင်ဖခင်ကဘလောက်တော်မှကောင်းဆုံးပြင်ဆင်ပေးမလဲ။ဒါကြောင့်မလို့ဘလောက်ပဲအသက်အရွယ်ကြီးနေပါစေကျမတို့ကိုကြည်ရှုဆောင်လျှောက်တဲ့ပြင်ဆင်ပေးနေတဲ့ဖခင်ကရှိနေတယ်ဆိုတာကိုသိဖို့လိုအပ်တယ်။တရားသုံးခုမြောက်သောဆာလံပိုက်ငယ်လေးမှာလဲတင့်ကိုအသက်ကြီးစဉ်ကောင်းသောအရာနှင့်ရောင်ရဲစေတော်မူသဖြင့်တင့်ဤအရွယ်သည်ရွှေလင်းတဤအရွယ်ကဲ့သို့ပြုပြင်ခြင်းရှိ၏တဲ့။ဒါကြောင့်မလို့အသက်ကြီးလာပြီမဲ့လုံးဝမစိုးရိမ်ပါနဲ့အသက်ကြီးလာပြီဆိုပြီးတော့မှဘယ်သားသမီးတွေကလာပြီးတော့မှကူညီနိုင်မလဲ။ဘယ်သူကပံ့ပိုးပေးမလဲဆိုပြီးတော့မှတွေးပူမနေပါနဲ့။ကျမတို့ဖခင်သခင်သားသမီးတွေထက်လူတွေထက်ကျမတို့ဖရာသခင်ကိုအားကိုးဖို့ဖြစ်တယ်ဖရာကိုမျှော်လင့်ဖို့ဖြစ်တယ်ဒီလိုမျိုးနဲ့သာကျမတို့သွားမယ်ဆိုရင်ဖရာသခင်အကောင်းဆုံးပြင်ဆင်ပေးတဲ့အရာကိုကျမတို့ကိုယ်တိုင်မြင်ရမှာဖြစ်ပါတယ်ဒီလိုပြောလို့သားသမီးတွေလည်းမိဘကိုမပြုစုမလုပ်ကျွေးလို့ရတယ်လို့ပြောချင်တာမဟုတ်ပါဘူးသားသမီးတွေမိဘကိုပြုစုလုပ်ကျွေးခြင်းဟာကောင်းချီးမင်္ဂလာတပါပဲမို့လို့ဒီကောင်းချီးကိုလည်းကျမမလွဲစေချင်ပါဘူးအကြောင်းမလို့ဒီအရွယ်သုံးပါးစလုံးလောကမှာအသက်ရှင်စဉ်ဘုရားသခင်ကပဲထမ်းနေတယ်ဆိုတာကိုမမေ့စေချင်ပါဘူးကျမတို့လိုအပ်တဲ့အရာရာတိုင်းမှာပုံစံမျိုးမျိုးနိလန့်အမျိုးမျိုးလူအမျိုးမျိုးကိုအသုံးပြုပြီးတော့ဘုရားသခင်ကကြည်ရှုစောင့်ရှောက်ပေးနေတယ်ဆိုတာကိုလည်းပဲအတိပေးချင်ပါတယ်ကျမတို့အသက်ကြီးသွားပြီဆိုတဲ့သူအဖို့ကကြတော့ပြငယ်သွားမယ်လို့တွေးမဲ့သူကတော့တယောက်မှရှိမှာမဟုတ်ဘူးနော်ငါအသက်ကြီးပြီးတည်ရင်ဆိုတာနဲ့ပဲစဉ်းစားသွားတာဖြစ်ပါတယ်ဒီလောကကနေငါထွက်သွားရင်ဆိုတာကိုပဲစဉ်းစားတော့တာဖြစ်ပါတယ်ဒီအတွက်လည်းမပူပါနဲ့48ခုမြောက်သောဆန္ဒပိုက်ငယ်14မှာပြောပြီးသားထိုဘုရားသခင်သည်ကာလအစဉ်အမြဲငါတို့ဤဘုရားဖြစ်တော်မူ၏တည်သည်ကာလတိုင်အောင်ငါတို့ကိုပို့ဆောင်တော်မူလက်တန့်တည်းတဲ့လောကမှာကျမတို့အသက်ရှင်စဉ်ဘုရားသခင်ကအကောင်းဆုံးနဲ့အရွယ်မရွေးအချိန်မရွေးကျမတို့ကိုထမ်းနေတယ်ဆိုတာကိုကျမတို့သိရှိဝန်ခံဖို့လိုတယ်လိုတာကကိုတော်ကိုယုံကြည်လျက်ကိုတော်ရဲ့အလိုတော်အတိုင်းရှောက်လိုက်ဖို့ပဲဖြစ်ပါတယ်အချက်နံပါတ်3လောကကြီးကနေကျမတို့လွန်သွားပြီးတဲ့အချိန်အတွက်လည်းဘုရားသခင်ကအကောင်းဆုံးပြင်ဆင်ထားပြီးသားဖြစ်တယ်ယောဟန်ခန်းကြီး14အငယ်1သခင်ယေရှုကသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ကြိုတင်ပြီးတော့မှပြင်ဆင်ဖို့သူလှုပ်ဆောင်သွားပါတယ်နှစ်ကောငါတက်မှာလဲယာယီတဲဖြစ်သောငါဤမြေအိမ်သည်ပြတ်လျင်ကောင်းကင်ပုံ၌လူလက်ဖြစ်မလုပဲဖခင်သခင်ဖန်ဆင်းတော်မူသောနေဆထာဝရအိမ်ရှိကြောင်းကိုငါတို့သိကြ၏တဲ့ဘလောက်ဝမ်းသာစရာကောင်းတယ်လဲကျမတို့ဒီလောကကနေထွက်သွားရင်တောင်မှကျမတို့တောင်မှ
짠씨외못미나인데나네데아야부야변신베데소라고디짠챗테마저마루뚜야데가옹킨봉마룰랏네못럽베네부야타킨고단투예랏네판신베데네사타라잉가저마루어트아텐시비다데다자옹디니저마뵤친나가저마루고괴데부야하저마루어트아가옹소변신베데부야핏데소라고티시포베핏바데ဒါကြောင့်တစ်အချက်ဖြစ်တဲ့ဒီလောကကြီးထဲမရောက်မီကလေးကပဲဘုရားသခင်ကကျမတို့အတွက်အကောင်းဆုံးပြင်ဆင်ပေးထားပြီးသားဖြစ်တယ်ဆိုတာကိုယုံကြည်ဖို့ပဲလိုတယ်။နံပါတ်1အချက်ကဒီလောကထဲမှာကျမတို့အသက်ရှင်စင်ကာလတစ်လျှောက်လုံးမှာလိုအပ်သမျှကိုဘုရားသခင်ကကြိုတင်ပြီးတော့မှအကောင်းဆုံးပြင်ဆင်ပေးပြီးသားဆိုတာကိုယုံကြည်ဖို့ဖြစ်တယ်။နံပါတ်3အချက်ကဒီလောကထဲကနေတစ်နေ့ကျမတို့လွန်သွားသည်ရှိတော့သမလွန်အတွက်ထာဝရနဲ့ဆက်ဆိုင်တဲ့ကောင်းကင်ပုံဖရာကိုယ်တိုင်လက်နဲ့အကောင်းဆုံးပြင်ဆင်ထားပြီးသားရှိတယ်ဆိုတာကိုကျမတို့ကိုယုံကြည်လက်ခံသွားဖို့ပဲလိုတယ်ဒီလိုနဲ့ကျမတို့သိရှိပြီးတဲ့နောက်မှာအကောင်းဆုံးဖရာသခင်အသက်ရှင်စေလို့ဒီအတိုင်းအသက်ရှင်ခြင်းအပြင်ဖရာသခင်အကောင်းဆုံးပြင်ဆင်ပေးသောအရာများနဲ့ဆန်းစားအသက်ရှင်နိုင်တဲ့သူများဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးဖရာသခင်ကောင်းချီးပေးပါစေအာမင်